ကြောင်ကိုရီးယားယဉ်ကျေးမှုတွေဖုံးလွှမ်းထားတဲ့စီးရီးတွေကိုကြည့်ရှုမျှဝေခဲ့သူတွေအပါအဝင်မူရည်စေဝါသုံးဆွဲသူတွေကိုမြောက်ကိုရီးယားကကွပ်မျက်ခဲ့တယ်လို့တောင်ကိုရီးယားကအစီရင်ခံစာတစ်စောင်ထုတ်ပြန်ခဲ့ပါတယ်။မြောက်ကိုရီးယားဟာနိုင်ငံသားတွေရဲ့လူ့အခွင့်အရေးနဲ့လူ့လက်ခွင့်တွေကိုထိန်းချုပ်ချိုးဖောက်နေတယ်လို့လည်းအဲ့ဒီအစီရင်ခံစာမှာဖော်ပြခဲ့တာပါ။ကိုရီးယားနိုင်ငံအရေးကိုကင်တွယ်နေတဲ့တောင်ကိုရီးယားပြန်လည်ပေါင်းစည်းရေးဝန်ကြီးဌာနဟာသူတို့ရဲ့မူရည်မြေကနေထွက်ပြေးလာတဲ့မြောက်ကိုရီးယားနိုင်ငံသား900ကျော်ထံကနေ2019ခုနှစ်မှာ2022ခုနှစ်အထိကောက်ယူထားတဲ့တပ်သေးခံချက်စာမျက်နှာ450ပါအစီရင်ခံစာကိုအခြေခံထားတာဖြစ်တယ်လို့သိရပါဗျ။မြောက်ကိုရီးယားနိုင်ငံသားတွေရဲ့အသက်ရှင်သန်ခွင့်ကိုကြီးကြီးမားမားချိန်ချောင်းနေပုံပေါ်တယ်လို့ဝန်ကြီးဌာနကအစီရင်ခံစာမှာဖော်ပြထားတာပါ။မူရည်စေဝါရာဇဝတ်မှုတွေ၊တောင်ကိုရီးယားဗီဒီယိုတွေဖြန့်ဝေမှုတွေ၊ဘာသာရေးနဲ့အယူသီးမှုတွေအပါအဝင်တည်တံ့တဲ့မညီတဲ့လုပ်ရက်တွေအတွက်လည်းကုမျက်မှုတွေကိုတမင်းစာရေးတောက်လွှတ်ဆောင်နေတယ်လို့အဲ့ဒီအစီရင်ခံစာမှာဖော်ပြထားတာပါ။တောင်ကိုရီးယားအစိုးရရဲ့တွေးရှိအချက်တွေကိုတီးခြားအတိမပြုနိုင်ပေမဲ့လည်းအဲ့ဒီအချက်လက်တွေဟာကုလသမဂ္ဂစုံစမ်းစစ်ဆေးမှုတွေနဲ့အစိုးရမဟုတ်တဲ့အဖွဲ့အစည်းတွေရဲ့အစီရင်ခံစာတွေနဲ့ပါကိုက်ညီနေတယ်လို့ writer တင်းနာနာမှာဖော်ပြထားတာပါ။အစီရင်ခံစာမှာမြောက်ကိုရီးယားအစိုးရအနေနဲ့လူမြင်ကွင်းတွင်းကုမျက်မှုညှဉ်းပန်းနှိပ်စက်မှုနဲ့မတရားဖမ်းဆီးမှုတွေအပါအဝင်လူမှုအတိုက်အဝန်အခြေစခန်းတွေတခြားနေရာတွေမှာလည်းကျူးလွန်ခဲ့တဲ့လူအခွင့်အရေးချိုးဖောက်မှုတွေအကြောင်းကိုအသေးစိတ်ဖော်ပြထားခဲ့တာလည်းဖြစ်ပါတယ်။ထိန်းသိမ်းရေးစခန်းတွေမှာတည်ဆုံမှုနဲ့ညှဉ်းပန်းနှိပ်စက်မှုတွေဟာပုံမှန်ဖြစ်ပွားလေရှိပြီးတချို့မှာနေဆက်ဖြတ်ကျော်ဖို့ကြိုးပမ်းမှုတွေကြောင့်ဖမ်းဆီးခံရပြီးတိတ်တဆိတ်ကုမျက်ခံရတာဖြစ်တယ်လို့ဝန်ကြီးဌာနကပြောပါရယ်။မြောက်ကိုရီးယားကသူ့ရဲ့နျူကလ িয়ার နဲ့ဒုံးကျည်လက်နက်တွေကိုမြှင့်တင်ပို့တာအပူတပြင်းလှုပ်ဆောင်နေတာကြောင့်နိုင်ငံသားတွေရဲ့အခြေခံလိုအပ်ချက်တွေတိုးတက်ကောင်းမွန်အောင်လှုပ်ဆောင်ဖို့ပြက်ကွက်မှုကိုမီးပောင်ထုတ်ပြဖို့အတွက်တောင်ကိုရီးယားကကြိုးပမ်းနေချိန်မှာအဲ့ဒီအစီအကံစာကထွက်ပေါ်လာတာဖြစ်ပါရယ်။မြောက်ကိုရီးယားရဲ့ဆိုးဝါးလာတဲ့မတရားဖိနှိပ်မှုတွေအကြောင်းနိုင်ငံတကာအတိုင်းအဝန်းကို DAC ကန်စာကနေပုံမိုကောင်းမွန်စွာအသိပေးတင်နေလို့တောင်ကိုရီးယားသမ္မတယွန်းဆုယိုကပြောကြားခဲ့ပါတယ်။မြောက်ကိုရီးယားရဲ့အခွင့်အရေးအခြေအနေတွေကိုနှင်းဆင်အကဲဖြတ်ဖို့ဥပဒေရလိုအပ်တယ်လို့ပေါင်းစည်းရေးဝန်ကြီးကလည်းဆိုပါတယ်။တောင်ကိုရီးယားမှာမြောက်ကိုရီးယားနိုင်ငံသား3,400နီးပါးအခြေချနေထိုင်ခဲ့ပေမဲ့လည်းနေဆက်အုံချုံရေးထင်းကျပ်မှုတွေကြောင့်ထွက်ပြေးလာသူအရေအတွက်တိတိတသာကြာဆင်းသွားခဲ့တယ်လို့သိရပါတယ်။COVID-19 ပိတ်ဆို့မှုတွေကြောင့်မြောက်ကိုရီးယားမှာလာရောက်မှုဟာ2021ခုနှစ်မှာ63ဦးသာရှိခဲ့ပြီး2022ခုနှစ်မှာ69ဦးအထိတိုးလာခဲ့တယ်လို့ဝန်ကြီးဌာနရဲ့အချက်အလက်တွေကသိရပါဗျ။